ငငင်းချင်းသားဟောင်းတွေကိုဂုံနုဆောင်အခွဲဝင်နေတဲ့မီဒီယာတွေရပ်ဖက်ဖွဲ့စည်းမှာ6လလောက်ကန်စီခဲ့ပြီးအဲ့ဒီအစီအစဉ်ပြီးတဲ့အထိမ်းအမှတ်ပွဲကိုဒီနေ့ဇန်နဝါရီလ19ရက်ရန်ကုန်မြို့စီရိုနာဟိုတယ်မှာလုပ်ခဲ့ပါတယ်။2019ခုနှစ်ဇူလိုင်လမှာငငင်းချင်းသားဟောင်း50ကိုမီဒီယာ10ခုနဲ့ရပ်ဖက်ဖွဲ့စည်း18ခုမှလေးလလောက်ကန်စီခဲ့တာပါ။ကျွန်တော်တော့ဘုရားကျောင်းကိုတင်ဆက်ချောင်းလာလို့ရှာမှုမှာပေါင်းလို့ရတယ်ဗျာ။ဘာပဲလုပ်ရတော့ဘုရားရှိခိုးနေမှာ2028ရဲ့တက်ကန်ချောင်းလာနေတာပါပဲ။ကျွန်တော်တင်ဆက်တဲ့မန္တလေးကျောင်းမှာခဏလေးဒီထိုင်နေပြီးတော့2005ခုနှစ်မှာကျွန်တော်ပြန်လည်လာပါတယ်။ပြန်လည်လာလာပြီးနောက်ပိုင်းမှာ2019မှာမက်ဆေ့နဲ့အဖေချိုင်မှာနေပြီးတော့ဘောင်းစားရတဲ့လူနိုင်ငံသားများတက်ဒီနေ့ပွဲမှာတော့အဲ့ဒီနိုင်ငံရေးကျင်းသားတွေကိုကွန်ပျူတာတွေပေးခဲ့ပါသေးတယ်။နိုင်ငံတကာအဖွဲ့အစည်းတွေရဲ့အခုလိုထောက်ပံ့မှုကိုတုံ့တက်ရင်းရင်းချက်လိုက်ရပ်ပိုင်ခွင့်လို့ကိစ္စမျိုးမှာထင်ပေါ်စေတဲ့အချက်လက်တွေကိုပြပြီးမိမ့်မိန်စေတဲ့အချက်လက်တွေကိုမိမ့်မိန်ကကြိုးစည်းဝါးရလှုပ်ဆောင်တာမျိုးရှိတယ်လို့ဦးမင်းကိုနိုင်ကပြောပါတယ်။ဒုတိယအချက်ကိုတွေ့တာတရင်ချက်လက်ပါ။တရင်ချက်လက်နဲ့ပတ်သက်ရင်လည်းတကယ်တော့အော်ဒီလူလောကကြီးကကျွန်တော်နားလေတိုင်းပြောရရင်အကျိုးစီးပွားပူစီနဲ့အလုပ်လုပ်နေတာပါအဲ့တော့ဘယ်လိုတရင်အချက်လက်တွေကိုပေးကြမှာလဲဘယ်အရာကို highlight လုပ်ပြီးဘယ်အရာကိုမှိန်ဖြောက်မှာလဲလို့စဉ်းစားကြည့်တဲ့အခါအကျိုးစီးပွားတွေကမလွတ်နိုင်ပါဘူးအဲ့တော့နိုင်ငံကြီးတွေကျွန်တော်တို့နိုင်ငံမှာလာပြီးတော့အဲ့ဒီဖွံ့ဖြိုးရေးပေါင်းစုံနဲ့ဝင်ရောက်လာတဲ့သူတွေမှာလဲကိုစီကိုစီမှိန်နေတဲ့အချက်လက်ရှိတယ်လို့လင်းနေတဲ့အချက်လက်တွေရှိမှာပါပဲနိုင်ငံရေးအကျဉ်းသားတွေကိုရန်ကုန်ခြေဆိုင်မြစီမ TVB ပါဝင်စုစုပေါင်းမီဒီယာ10ခုမှလေးလာစီပြီးရပ်ဖက်အဖွဲ့အစည်း18ခုမှသွားလုပ်ကင်စီခဲ့တာပါ